မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်ရနယ်ဧပြီလ24ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။ BNI Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲထိလိုင်းတူ20မီတာ 73.82 MHz မှာထုတ်လွှင့်ပေးနေတာဖြစ်ပါတယ်။ကျွန်မအာမီပါဒီနေ့သတင်းတွေထဲမှာတော့ချင်းပြည်နယ်ကမြို့သိမ်းတိုက်ပွဲတစ်ခုကိုအရခတက်တော်အေးအကူညီနဲ့လှုပ်သွားမယ်လို့ချင်းတော်လိုင်းရေးတပ်တွေကပြောလိုက်ပါတယ်။မုံနဲ့ကရင်ပြည်နယ်အဆက်ဂျိုင်းမြစ်ဒေသမှာစစ်ကောင်စီတပ်နဲ့မုံပြည်သက်ပါတီစစ်အာဏာရှင်တိုက်ဖျက်ရေးအဖွဲ့ NMSPAD ပူးပေါင်းတပ်တို့အကြားနှစ်ဖက်တိုက်ပွဲတွေဆက်လက်ပြင်းထန်နေပါတယ်။သတင်းလွှာတွေထဲမှာတော့ပိတ်မိနေတဲ့ရခိုင်ပြည်ဘူးသီးတောင်ကဒုက္ခသည်တွေနဲ့ပတ်သက်လို့ရခိုင်တပ်တော်အေးကဗာပြောလိုက်ပါတယ်လေ။မုံပြည်နယ်ကမြို့နယ်တချို့မှာတော့စစ်ကောင်စီရန်များတွေမလဲပတ်တော့ဘူးလို့ဆိုပါတယ်။ဗဲမြို့နယ်တွေပါဝင်ပါတယ်။ကချင်ပြည်ဖားကန်းမြို့နယ်ထဲမှာရှိတဲ့ဆယ်စင်းရွာကစစ်ကောင်စီတပ်စခန်းကိုကချင်လွတ်လပ်ရေးတပ်မတော် KIA ပူးပေါင်းတပ်တွေကသိမ်းပိုက်လိုက်တဲ့အကြောင်းသတင်းပေးပို့ခြင်းနဲ့မုံပြည်နယ်ကြိုက်မရောထောင်မှာတောက်သုံးရေးပြက်လက်မှုဒဏ်ကိုအကျဉ်းသားတွေဘလို့ခံစားနေကြပါသလဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။ချင်းပြည်နယ်ကံပဲလက်မြို့နယ်ဂျင်တွေးမြို့သိမ်းတိုက်ပွဲကိုအရခတတော်အေရကူညီနယ်မြို့ကိုအပြီးသိမ်းပိုက်နိုင်တဲ့အထိချင်းညင်အောင်စစ်စင်ရေးအဖြစ်ဆက်လက်ဖော်ဆောင်သွားမယ်လို့ဆိုပါရယ်အရခတတော်အေရကူနယ်မြို့သိမ်းမယ်ဆိုတာကိုချင်းညင်အောင်ဖွဲ့ကမင်းကထုတ်ပြန်ခဲ့တာပါမဟာမိတ်တပ်ဖွဲ့တွေပူးပေါင်းပြီးဂျင်တွေးမြို့ကိုသိမ်းပိုက်ရရှိတဲ့အထိအချိန်မြင့်တိုက်ခိုက်သွားမှာဖြစ်ပြီးမြို့သိမ်းတိုက်ပွဲအဆက်ဆက်အရကူညီပေးနေတဲ့အရခတတော်အေကိုလည်းအထူးကျေးဇူးတင်ရှိတယ်လို့ဆိုပါရယ်ဂျင်တွေးမြို့သိမ်းတိုက်ပွဲကိုစီဒီပူပေါင်းတပ်တွေနဲ့ဖီဒီယားဖွဲ့တို့ပူပေါင်းပြီး2023ခုနှစ်ဒီဇင်ဘာလ22ရက်နေ့ကစတင်တိုက်ပွဲဖော်ဆောင်လာနေပေမဲ့စစ်ကောင်စီကလေကြောင်းတိုက်ခိုက်တာတွေစစ်ကူပေးနေတာတွေကြောင်းမြို့မသိမ်းနိုင်ပဲအခုအရခတတော်အေယကူနဲ့ဖိတိုက်ပြီးမြို့သိမ်းပိုက်ဖို့ပြင်ဆင်လာတာဖြစ်ပါတယ်မုံနဲ့ကရင်ပြည်နယ်အဆက်ဂျိုင်းမြစ်ဒေသမှာစစ်ကောင်စီတပ်နဲ့မုံပြည်သက်ပါတီစစ်အာဏာရှင်တိုက်ဖျက်ရေးအဖွဲ့ NMSPAD ပူးပေါင်းတပ်တို့အကြားနှစ်ဖက်တိုက်ပွဲတွေဆက်လက်ပြင်းထန်နေတယ်လို့မြေပြင်သတင်းအရေးမြစ်တွေကပြောပါရယ်ဂျိုင်းမြစ်ဒေသမှာရှိတဲ့ကြိုင်မယောမြို့နယ်သမတ်သက်ရွာရဲကိုတနင်္လာနေ့ကတန်ချက်ကကားတွေနဲ့အင်အားရာချီရှိတဲ့စစ်ကောင်စီတပ်ကစစ်ကြောင်းထိုးဝင်ရောက်လာတဲ့အတွက် NMSPAD ပူးပေါင်းတပ်တို့အကြားနှစ်ဖက်တိုက်ပွဲတွေထပ်မံဖြစ်ပွားခဲ့ပါရယ်၃နိုင်ကြောကြဖြစ်ပွားခဲ့တဲ့နှစ်ဖက်တိုက်ပွဲတဲ့စစ်ကောင်စီဘက်ကထိခိုက်ကြဆုံးမှုများပြခဲ့တယ်လို့ NMSPAD ပြောရေးဆိုခွင့်ရှိသူနိုင်ပညာမွန်ကတန်လွင်ထိုင်းကိုပြောပါတယ်။တနင်္လာရီတိုင်းထဝယ်မြို့နယ်အရှိတောဒေတာမှာကြောက်မဲတောင်ပြူဟာကနေရစ်ခါလာကောက်တဲ့စစ်ကောင်စီတပ်တိုက်ခိုက်ခံရတာကြောင့်အနည်းဆုံး၅ဦးထိခိုက်သေးဆုံးနိုင်တယ်လို့တော်လန်ရင်အားစုတွေဘက်ကပြောပါတယ်။တော်လန်ရင်အားစုတွေဝန်းရံပိတ်ဆို့ထားတဲ့ကြောက်မဲတောင်ပြူဟာနေပတ်ဝန်းကျင်ကိုစစ်ကောင်စီဘက်ကရဟရင်တွေနဲ့လက်နက်ခဲရန်နဲ့ရိတ်ခါထုတ်တွေမနေ့ကလာရောက်ပစ်ချသွားခဲ့တာပါ။အဲ့ဒီနောက်ကြောက်မဲတောင်ပြူဟာကနေရိတ်ခါလာကောက်ဖို့ထွက်လာတဲ့စစ်ကောင်စီတပ်ကိုတော်လန်ရင်အားစုပူးပေါင်းတပ်ဖွဲ့တွေကစောင့်ကြိုတိုက်ခိုက်ရာကနေအချိန်3နာရီကျော်ကြာနှစ်ဖက်တိုက်ပွဲဖြစ်ပွားခဲ့ပါတယ်။ဂရီနီပြည်မှာလက်နက်ကင်တိုက်ပွဲတွေစတင်ခဲ့တဲ့2021ခုနှစ်ကနေလက်ရှိ2024ခုနှစ်အထိ3နှစ်ကျော်ကာလတည်းကြဆုံးခဲ့တဲ့တော်လိုင်းရေးတပ်ဖွဲ့ဝင်915ဦးရှိတယ်လို့တိုးတက်သောဂရီနီပြည်သူ့အင်အားစု PKPF ရဲ့ဧပြီလ1ရက်နေ့ထုတ်ပြန်ချက်အရသိရပါတယ်။အဲ့ဒီစည်ရင်းဟာဂရီနီပြည်နယ်တဲကတိုက်ပွဲတွေအပြင်မိုးပြဲဖက်ခုံနဲ့ရှမ်းပြည်နယ်တောင်ပိုင်းကတိုက်ပွဲတွေတည်းကြဆုံးခဲ့တဲ့တပ်ဖွဲ့ဝင်တွေရဲ့စည်ရင်းဖြစ်တယ်လို့ PKPF ရဲ့တာဝန်ရှိသူတယောက်ကကနရာဝတီ time ကိုပြောပါရစ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်
ုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပြီးသွားမှာပါ။တိုက်ပွဲတွေဖြစ်ပြီးပိတ်မိနေတဲ့ရခိုင်ပြည်ဘူးတီတောင်ကဒုက္ခသည်တွေကိုလူမျိုးဘာသာမခွဲခြားပဲရခိုင်တပ်တော်နာမည်ပြောင်းအရခတ်တပ်တော် AA ကအကူအညီပေးသွားမယ်လို့ပြောလိုက်ပါရယ်။နရင်ဂျရာအိမြက်ခိုင်ကပြောရေးဆိုခွင့်ရှိသူခိုင်ဒုက္ခကိုမေးမြန်းတင်ဆက်ထားပါရယ်။ဘူးတီတောင်မျိုးနယ်အတွင်းမှာပိတ်မိနေတဲ့အပြစ်မဲ့ပြည်သူတွေကိုလူမျိုးဘာသာမခွဲရှာပဲကုညီကောက်ွယ်ပေးသွားမယ်လို့အရခတတော် AA ပြောခွင့်ရသူဥခိုင်ဒုက္ခကနရင်းစရာသတင်းဌာနကိုပြောပါရယ်။ဘူးတီရောင်မျိုးပပလင်းမှာအရခတတော်နဲ့စစ်ကောင်စီတပ်တို့တိုက်ပွဲတွေအပြင်းထန်ဖြစ်ပွားနေပြီးဘူးတီရောင်မျိုးပေါ်မှာလည်းနေအိမ်အများအပြားမိရှုခံထားရကဒေသခံပြည်သူထောင်ထဲရှိပြီးပိတ်မိနေစေဖြစ်တယ်လို့သိရပါရယ်။နောက်ပြီးဘူးတီတောင်မြို့ပေါ်မှာရှိတဲ့ရခိုင်လူမျိုးတွေနဲ့ဟိန္ဒူဘာသာဝင်တွေရဲ့နေအိမ်တွေကိုစစ်ကောင်စီတပ်ကဥဆောင်ပြီးအာစာ ARA နဲ့စစ်တပ်ကတင်တဲ့ပေးထားတဲ့မွတ်စလင်လက်နက်ကင်တွေမီရှိုခဲ့တယ်လို့ပြောဆိုပါရယ်။ဒါပေမဲ့ဒီလိုလုပ်ရက်တွေမှာအေရှန်စွာနေထိုင်လို့သူမွတ်စလင်တွေမပါဝင်ပဲသူတို့တွေမှာလည်းဘူးတီတောင်မြို့ပေါ်မှာဖြစ်နေတဲ့အကြမ်းဖက်မှုတွေကြောင့်ပိတ်မိနေတဲ့အတွက်အေရှန်စွာနေလို့တဲ့ပြည်သူတွေကိုဘယ်သူမှမစိုးလူမျိုးဘာသာမခွဲခြားပဲတတ်နိုင်သမျှကူညီကောက်ွယ်ပေးသွားမယ်လို့ဥခိုင်ဒုက္ခကအခုလိုပြောဆိုခဲ့တာပါ။ဟိုကျွန်တော်တို့ ULAA အနေနဲ့ကတော့ဒီအကြမ်းဖက်စစ်ကောင်စီနဲ့အပေါင်းပါဒီအကြမ်းဖက်အဖွဲ့တွေရဲ့ဒီအာရခပြည်သူတွေပေါ်မှာကျူးလွန်တဲ့ဆေးရသွားမှုတွေအလုံးကိုဟိုတေးသေးချာချာမှတ်တမ်းတင်ထားပါတယ်။ပြည်မှုကျူးလွန်သူရာဇဝတ်ကောင်တွေအလုံးကိုလည်းဒီအေးအေးအပြစ်ပေးနိုင်ရေးအတွက်ဟိုဆက်လက်စ조사လှုပ်ဆောင်သွားမှာဖြစ်ပါတယ်။ဟိုအပြစ်မဲ့ပြည်သူတွေကိုတော့နော်ဘာသာလူမျိုးမခွဲခြားပဲတတ်နိုင်သမျှအကူအညီကာကွယ်ပေးသွားမှာဖြစ်ပါတယ်။ဘူးတီတောင်မျိုးကဟိန္ဒူဘာသာဝင်တယောက်ကလေဘူးတီတောင်မျိုးပေါ်မှာစစ်ကောင်စီတပ်နဲ့စစ်တပ်ကိုထောက်ခံတဲ့မွတ်စလင်လက်နက်ကိုင်တပ်ဖွဲ့တွေရဲ့မီးရှို့မှုတွေကြောင့်ရခိုင်နဲ့ဟိန္ဒူဘာသာဝင်တွေရဲ့နေအိမ်တွေထောင်ထဲရှိမီးလောင်ဆုံးရှုံးသွားရပြီးပိတ်မိနေတဲ့ဒေသခံပြည်သူဟာလည်းတထောင်ကျော်အထိရှိတယ်လို့ပြောဆိုပါတယ်။လူအခွင့်အရေးတက်ကြွလှုပ်ရှားသူရိုနီဆန်းလွင်ကတော့ဘူးတီတောင်မျိုးနဲ့အတွင်းမှာစစ်ကောင်စီကမွတ်စလင်ဒေသခံတွေကိုအဓမ္မဖီအားပေးခိုင်းစေတာဟာရည်ရွယ်ချက်နှစ်ခုနဲ့လှုပ်ဆောင်နေတာဖြစ်တယ်လို့ပြောဆိုပါရယ်။အခုကိစ္စနဲ့ပတ်သက်ပြီးတော့စစ်ကောင်စီပြောရေးဆိုခွင့်ရှိသူဘုရှုပ်စောမင်းထွန်းကတော့မဟုတ်မှန်ကြောင်းညှင်းဆုံထားပေမဲ့သူ့ရဲ့ညှင်းဆုံချက်ဟာလက်တွေ့မြေပြင်မှာဖြစ်ပျက်နေတာတွေနဲ့များစွာကွာခြားမှုရှိနေတယ်လို့ဒေသခံပြည်သူတွေကပြောဆိုကြပါရယ်ရှင်။မွန်ပြည်နယ်ရဲကတချို့မြို့နယ်တွေမှာစစ်အုပ်ချုပ်ရေးရန်ရာတွေမလဲပတ်နိုင်တော့ဘူးလို့ဒေသခံတွေကပြောဆိုနေကြပါရယ်။ဘလို့အခြေအနေရှိနေလဲ။ဘာကြောင့်အခုလိုမျိုးပြောလိုက်တာလဲဆိုတာကိုတော့လွတ်လပ်သောမွန်သတင်းအေဂျင်စီကနောက်ဝတင်ဆက်ပေးပါမယ်ရှင်။မွန်ပြည်နယ်အတွင်းတော်လှန်ရေးအစိုးရအကောင့်ရဲ့မျိုးနယ်တွေမှာစစ်အုပ်ချုပ်ရေးရန်တရားတွေကိုလဲပတ်နိုင်တာမရှိနေဘူးလို့ဒေသခံတွေကပြောကြပါတယ်။တော်လှန်ရေးအကောင့်တွေရေးကြက်မျောမီးလင်းတထောင်ကြိုက်ထိုးအဆရှိတဲ့မျိုးနယ်တွေမှာရှိတဲ့စစ်ကောင်စီလက်အောက်ခံဌာနဆိုင်ရာရုံးတွေကတိုက်ခိုက်ခံရတာမိရှုပစ္စည်းခံရတာပြင်ဝန်ထမ်းတွေပြစ်ခတ်ခံရတဲ့ဖြစ်စဉ်တွေမကြာခဏဖြစ်ပေါ်နေပါတယ်။စစ်ရေးပိပခတ်ပြင်းထန်နေတဲ့ရေးမျိုးနယ်မှာဆိုရင်ဌာနဆိုင်ရာရုံးဝန်ထမ်းတွေကမော်လမြိုင်ကနေလုပ်ငန်းတွေကိုညွှန်ကြားဆောင်ရွက်နေရတာဖြစ်တယ်လို့ဌာနဆိုင်ရာရုံးနဲ့နေဆက်သူတို့ကအခုလိုဆိုပါတယ်။လေပန်းနေဆိုတော့အခုဒီကျွန်တော်တို့ဒီမြို့ကြီးတွေပေါ့မြို့ကြီးဆိုမော်လမြိုင်တို့လို့မြို့တော်ကိုတာဝန်ရှိရသူလို့အဲ့လိုပြီးပေါ့နော်။ဒီဟိုလက်နက်ကိုင်အခွင့်အရေးနဲ့နည်းနည်းဝီးတဲ့မြို့တွေမှာဆိုရင်တင်တင်ကျယ်သူလှုပ်ဆောင်ရတာဒီရေးမတော်ဝင်ကြတဲ့တရားပြည်ရေးမတော်ဝင်ကြတဲ့ဥပဒေရာရှိရေးမတော်ဝင်ကြတဲ့အခွင့်အရေးဆန္ဒတို့ဒီနေရာရှိတော့ရေးမျိုးမှရုံမတက်ဘူး။ဘုံရမှာရေးမျိုးနဲ့ကိုယ်စားလေးမှရုံဖွင့်ပြီးတော့ဒါဟိုရုံတက်ပြရတော့ဘောနော်သူတို့လက်ရှိအခြေအနေအရပညာရေးကျက်မာရေးလျှက်စစ်လဝကနဲ့ကန့်ညံ့တဲ့အရုံးလောက်သာလဲပတ်နိုင်တယ်လို့လည်းဆက်လက်ပြောထားပါဗျ။ဒါပြင်လဲပတ်နေတဲ့ဌာနဆိုင်ရာရုံးတွေကလည်းလုံခြုံရေးအပြည့်နဲ့လှုပ်ဆောင်နေရတာဖြစ်တယ်လို့မော်လမြိုင်မြို့ခံသူကအခုလိုဆိုပါတယ်အဲဒီကူးဆိုရင်အဲ့လိုမျိုးပေါ့လုံခြုံရေးတွေကသူတို့ကိုတော့ဟိုတိုးချဲလာတယ်တိုးချဲလာပြီးတော့ဆစ်စိမှုတွေကိုလောက်လာတယ်ပေါ့နော်လောက်လာဆိုတော့ကျွန်တော်ပြောဇုံဇုံကိုသူဟိုစောက်ကြည့်တဲ့ပုံစံမျိုးတွေလောက်လာတော့ပေါ့အလောက်လာတယ်အဲ့လိုမျိုးတွေဖြစ်လာတော့နော်မုံမီနဲ့အတွေ့မှာစစ်အနာသိမ့်ပြီးတဲ့နောက်စစ်ကောင်စီလက်အောက်ခံဌာနဆိုင်ရာရုံးနဲ့အောက်ချုပ်ရေးမှူးရာတွေကိုမကြာခဏတိုက်ခိုက်ခံနေရတဲ့အတွက်ရုံးအများစုကပိတ်ထားရတဲ့အနေအထားမှာရှိနေပါတယ်ရှင်။
စကိုင်းနဲ့ကချင်အဆက်မှာရှိတဲ့ဖကန့်မြို့နယ်ဆယ်စင်းရွာကစစ်ကောင်စီတပ်ခမရ116တပ်စခန်းကိုကချင်လွတ်လပ်ရေးတပ်မတော် KIA ပူးပေါင်းတပ်ကအပီးသက်သိမ်းပိုက်လိုက်ပြီးနေမြေရှင်းလင်းရေးလုပ်နေပြီလို့ KIA ရှေ့တန်းသတင်းအရင်းမြစ်ကပြောပါရယ်မြေပြင်အခြေအနေအသေးစိတ်ကိုတော့ကချင်သတင်းဌာနကခုမတွဲကပြောပြထားပါရယ်ဆယ်စင်းကျေးရွာရဲ့ရွာထိပ်ပိုင်းမှာတပ်ချထားတဲ့တပ်စခန်းကိုဧပြီလ20ရက်နေ့ကစပြီး KIA ပူးပေါင်းတပ်ကပိတ်ဆို့တိုက်ခိုက်ခဲ့ရာလေရကြဖြစ်တဲ့မင်းကညမှာတော့စစ်ကောင်စီတပ်တွေစခန်းထဲကနေတပ်ဆုပ်သွားတာကြောင့်စခန်းကိုအပြစ်သက်သိမ်းပိလိုက်ကြပြီဖြစ်တယ်လို့ဆေစင်း KIA ရဲ့ရှေ့တန်းတဲ့အရင်မထူက KNG ကိုပြောပါတယ်။ရက်၁၇နာရီလောက်မှသိမ်းလိုက်ပြီးစစ်တပ်ကတပ်တွင်းတွေကနေဖျို့ဖျဲထွက်ပြေးသွားကြတယ်။အဲ့ဒီတပ်စခန်းကစင်ရ80ဝန်းကျင်လောက်ရှိတယ်။သူတို့ရဲ့တပ်စခန်းနေရာတွေဝင်ပြီးတော့အကုန်ရှင်းလိုက်ပြီ။KIA ပူပေါင်းတပ်တွေတင်ပိုင်လိုက်တဲ့ဆယ်စင်းတပ်စခန်းမှာရှမ်းနယ်မြို့သားတပ်မတော် SNA နဲ့စစ်ကောင်စီတပ်သားစုစုပေါင်းစစ်အင်အား80ဝန်းကျင်လောက်ရှိပြီးတိုက်ပွဲအတွင်းစစ်သားအချို့စကိုင်းဘက်ကိုထွက်ပြေးလွတ်မြောက်သွားကြတယ်လို့ဆိုပါတယ်။လက်ရှိမှာ KIA ဘက်ကတပ်စခန်းကိုတင်ပိုင်ပြီးဖြစ်ပေမဲ့တပ်စခန်းကနေဆယ်စင်းကျေးရွာထဲညပိုင်းမှာထွက်ပြေးလွတ်မြောက်နေတဲ့စစ်ကောင်စီတပ်သားတချို့ကိုလိုက်လံရှာဖွေနေပြီးနေမြေရှင်းလင်းရေးတွေဆောင်ရွက်နေတယ်လို့ဒေသခံတွေကပြောပါတယ်။ဆယ်စင်းစစ်ကောင်စီတပ်စခန်းကစကိုင်းနဲ့ကချင်အဆက်မှာရှိတဲ့တပ်စခန်းဖြစ်ပြီးစကိုင်းဘက်ကနေဖက်ကန့်ကိုတွားတဲ့လမ်းကြောင်းမှာတည်ရှိနေတာကြောင့်စစ်ရေးအရာအလွန်ကိုအရေးပါတဲ့တပ်စခန်းတစ်ခုဖြစ်တယ်လို့ဖက်ကန့်ဒေသခံတို့ကပြောပါတယ်။တပ်မခန့်ကတိုင်းတောင်တွေမရှိတော့ဘူးဆိုတော့သူတခုတည်းကြံနေတာဖြစ်တယ်။အဲ့ဒီတပ်စခန်းကိုလည်း KIA တပ်တွေကပြန်ပြီးသိမ်းပိုက်လိုက်တာဖြစ်ပါတယ်။စစ်တပ်ကင်းစင်သွားပြီဖြစ်တယ်။ကျွန်တော်တို့ KIA ဘက်ကလွတ်လွတ်လပ်လပ်လုပ်ငန်းဝင်လို့ရသွားပြီ။တပ်ပြန်ဆယ်စင်းတပ်စခန်းပြီးခဲ့တဲ့မတ်လအတွင်းတင်ပိတ်ထားပြီးဖြစ်တဲ့တာမခန်နဲ့ကတိုင်းတောင်တပ်စခန်းနဲ့တကြောမှရှိတဲ့တပ်စခန်းတွေဖြစ်ပြီးတော့ဒီတပ်စခန်းအားလုံးကပတ်ကတ်မျိုးရဲ့လုံခြုံရေးတပ်စခန်းတွေဖြစ်ပါတယ်။တိုက်ပွဲကြောင့်ထွက်ပြေးသိမ်းရှောင်နေကြတဲ့ဆယ်စင်းဒေသခံပြည်သူတွေကလက်ရှိဟိုပင်မုံရင်တာမခန်နဲ့ပတ်ကတ်မျိုးပေါ်ဘက်ကထွက်ပြေးသိမ်းရှောင်နေကြဆဲဖြစ်ပါတယ်။ကျေးမရောထောင်ထဲမှာတောက်သုံးရည်မလုံလောက်လို့အဆုလိုက်အပြုံလိုက်ယောဂဖြစ်ပွားနေတယ်လို့ဆိုပါရယ်အသေးစိတ်ကိုတော့တန်လွင် time ကအမီဇန်ကစူးစီးထားပါရယ်မုံမီနဲ့ကျေးမရောဖို့ကျင်းတောင်မှာတောက်သုံးရည်အလုံလောက်မပြီးတာကြောင့်အကျဉ်းသူကျင်းသားတွေမှာအဆုလိုက်ပြုံလိုက်ယောဂဖြစ်ပွားမှုတွေရှိနေတယ်လို့အကျဉ်းတောင်နဲ့နီးစပ်သူတွေရဲ့ပြပြကြဲရသိရပါတယ်အပူချိန်ပြင်းထန်နေချိန်မှာထောင်အာဏာပိုင်တွေအကြောင်းမျိုးပြကချိုးရည်ပါဝင်တောက်သုံးရည်တွေကိုပြည့်ဝမပြီးတော့ပဲရည်တွေကိုလျှော့ချပေးနေတယ်လို့သိရပါတယ်။အခုလိုတောက်သုံးရည်တွေကိုလျှော့ချပေးနေတာပေးနေတဲ့ရည်တွေကလည်းတန်ရှင်းမှုမရှိပဲအနေနဲ့တွေပါဝင်နေတာကြောင့်အကျဉ်းထောင်တွင်းရှိအကျဉ်းသူကျဉ်းသားတွေဟာရည်မလုံလောက်တာနဲ့ရည်မတန်ရှင်းမှုတွေကြောင့်ယောဂါဖြစ်ပွားမှုတွေရှိနေတယ်လို့ကျဉ်းထောင်တဲ့နီးစပ်သူတို့ကတန်လွင်တိုင်းကိုပြောပါတယ်။လုံလုံချာချာရည်နဲ့အကျဉ်းသူကျဉ်းသားတွေပါဘူးဟောအားလုံးပေါ့အခုလိုလိုစေပြဿနာကရည်ရည်ပြဿနာပဲ။သူရောတော့ပြီးတော့ပြီးတော့အရင်ကရာနာလေးပြတ်သွားပြီးပြင်းနေရာနာပေါ့ရာနာရာနာလေးပြင်းနေရာနာဆိုအခုတော့ဝေကြောက်ပေါက်တယ်ဝေကြောက်ပြီးပေါက်တယ်လို့အများကြီးလူကြီးများတယ်ပြီးတော့ဒီကရာရံနေယောဂါတော့ပုံမင်းများဖြစ်တယ်ခန္ဓာဆောင်နိုင်လို့ဖြစ်တယ်ဒီရာရံနေပြတ်သွားပြီးဖြစ်လာတဲ့ခါမှာထောင်ဝန်းကြီးတော့လူလုံလောက်လို့စီးွားလို့မပေးနိုင်ဘူးဒါအပြင်အမှုချိန်ပြင်းထန်မှုနဲ့တူတောက်သုံးရည်မလုံလောက်တာကြောင့်အကျဉ်းသူကျဉ်းသားတွေမှာပူရှက်ပြီးဖျားနာတာမတန်ရှင်းတဲ့ရည်တွေကိုတောက်သုံးနေရတဲ့အတွက်ဝမ်းနဲ့ပတ်သက်တဲ့ယောဂါတွေပါဖြစ်ပွားနေပေမဲ့ထောင်အာဏာပိုင်တွေဘက်ကလုံလောက်တဲ့စီးပွားထောက်ပံ့တာနဲ့ကုသပေးတာမရှိဘူးလို့သိရပါတယ်။ကျင်းသူကျင်းသားတွေကတန်ရှင်းတဲ့ရည်တွေကိုအပြည့်အဝပေးဖို့တောင်းဆိုနေပေမဲ့ထောင်အာဏာပိုင်တွေကဆောင်ရွက်ပေးတာမရှိသလိုငွေကြေးတက်နိုင်တဲ့ကျင်းသူကျင်းသားတွေကိုတော့ထောင်ရဲ့သက်တာဆိုင်တွေမှာရည်တန့်ဝယ်ယူတောက်သုံးခိုင်းတာတွေရှိနေတယ်လို့သိရပါတယ်။အခုလိုယောဂါဖြစ်ပွားနေတဲ့ကျင်းသူကျင်းသားတွေကိုတော့ထောင်အာဏာပိုင်တွေကစေကုသကွင့်အပြည့်ဝမပေးသလိုမိသားစုဝင်တွေကကျန်းမာရေးအတွက်စေဝါပို့ဆောင်ပါကလည်းငွေကြေးပေးဆောင်မှသာထောင်တွင်းသွင်းခွင့်ပြုတယ်လို့အကျဉ်းချခံနေရသူတွေရဲ့မိသားစုဝင်တွေကပြောပါတယ်။ဝန်ပြည်နယ်ရှိကြံမျိုးဘူအကျဉ်းတော်မှာနိုင်ငံရေးကျင်းသူကျင်းသားတွေပါဝင်ပုံမှန်မျိုးမျိုးနဲ့အကျဉ်းချခံနေရတဲ့ကျင်းသူကျင်းသားပေါင်း1500ဝန်းကျင်ရှိတယ်လို့အကျဉ်းတော်နဲ့နှီးဆက်သူတွေရဲ့ပြောပြချက်အရသိရှိရပါတယ်။ခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။